ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်ကျွန်တော်တို့ကနေ့မြန်မာတွေဖြစ်နေတဲ့ပြဿနာကမြန်မာပြည်မှာဖြစ်တဲ့ပြဿနာကဣသရေလနဲ့ဟာမတ်စ်ဖြစ်တာနဲ့တွားတူနေတယ်ကနော်တွားတူနေတယ်ဣသရေလကိုဟာမတ်စ်ကအဲဒီဟိုမပြောမစို့ပေါ့အလစ်အငိုက်အလစ်အငိုက်ခေါ်တယ်နော်အလစ်အငိုက်နဲ့ဟာမတ်စ်ကတုတ်ထဲတော်ရတာဣသရေလတရက်ထဲကိုလူ1400လောက်တည်ပြီးတော့မှအဲ250 300နီးပါးပြန်ပြေးဆွဲခံလိုက်ရနော်ဟိုဟိုတစားကန်ဖန်ခံအဲကနေ့နှတော်ဟာဒီမြောက်300တို့ဒီကနေ့ဓာတ်တွေလုတ်နေတဲ့တိုင်းရင်းသားတချို့တော့လက်နက်ကင်ဖွဲ့စီတွေနေမြင်းနေကြီးတွေမှာလက်တစ်ပြက်ဝင်လုတ်တယ်ဆိုတာကဒါအလစ်အငိုက်ပဲလीနော်အလစ်အငိုက်မှာအဲဒီလိုမျိုးလုတ်သွားတာပေါ့နော်ဒါသွားတတ်တူတယ်အခုကနေ့လွိုင်းကော်တို့ဘာတို့မှာအဲဆရာမားတွေကိုဖျက်တာတတ်တာတို့ဖန်စီခေါ်ဆောင်သွားတာလို့ဆိုတာလေဒါခုနတော့ကဣသရေလမှာလုတ်တလို့နဲ့တွားတူတာပေါ့ဒီအဖြတ်အမောက်လုပ်ငန်းတွေတတ်တာတွေဖြတ်တာတွေဒီလိုမျိုးတွားတူတယ်ဗျတွားတူတော့အဲ့ဒီမှာဘာကွာခြားသွားလဲဆိုတော့ဣသရေလကငဂိုရီးယားနဲ့သူကဒီရန်သူတွေပုံမှာသူကအယုံကြည်မရှိဘူးလေပါလက်စတိုင်းဒီဟာမတ်စ်တွေပုံမှာသူကအမြဲတမ်းတတိနဲ့သူကတတိနဲ့နေတာဣသရေလကနော်သူဒီအစိအလယ်ပိုင်းမှာသူကအဲ့လိုမျိုးတတိမရှိရင်အဲ့ဒီအတွက်သူ့ရဲ့အန်ဒရီတွေအတွက်သူအဆုံးကြီးအဆိုးဆုံးအန်ဒရီတွေအတွက်သူကတွေးပြီးတော့မှဣသရေလကချိုးတင်ပြင်ဆင်လာတာတွေရှိတာပေါ့နော်အဲ့ဒါကြောင့်မို့သူကဟာမတ်စ်ကသူ့ကိုအလင်းငှားယူသွားတော့လဲပဲအဲ့တည့်ရတော့သူခံလိုက်ရသူခံလိုက်ရပြီးတော့ချက်ချင်းမဲ့သူကတောက်ပြန်ပြီးတော့မှစစ်ချက်ချင်းပြုတ်နိုင်အာဣသရေလဒါကျွန်တော်တို့ကအတူယူရမှာနော်ဣသရေလကဒီရန်သူတွေအလဲမှာသူကဒီရန်သူတွေပေါ်မှာသူအယုံကြည်မရှိဘူးဒီအစေးလေပိုင်းကသူ့ရန်သူတွေဝိုင်းနေတာနော်ဒီပါလက်စတိုင်းတွေရောဟာမတ်စ်တို့ဟိုဟစ်ဘိုလာတို့စသဖြင့်ပေါ်ဒီဘက်မှာအီရန်တို့မှာအမြင်မျိုးရှိတာပေါ့လေနော်ဒီလူတွေပေါ်မှာသူကအာဒီလူတွေငါ့ကိုတော့ငါတို့ငင်းငင်းစကားပြောပြီးတော့ဟာလာဒီလူတွေနဲ့ငင်းငင်းရမယ်ဆိုတာသူတခါမယုံတာဘူးဒီလူတွေကငါ့အတွက်အန်ဒရီကောင်ပဲဒီကောင်တွေအချိန်မင်းငါ့ကိုအန်ဒရီပေးလာနိုင်တယ်ငါ့အကောင်လုံးကလည်းတပြိုင်တည်းဝိုင်းကိုက်နိုင်တယ်ဝိုင်းတိုက်နိုင်တယ်ဒီလိုမျိုးတွေပေါ့ဒီအတွက်ဒီလိုဓာတ်လို့ရှိရင်ငါဘလို့ပြတ်တုတ်ပြန်မလဲဆိုတော့ဣသရေလကချိုးပြင်လာတာချိုးပြင်လာတာဒါဣသရေလရဲ့အာသာချက်ဒီကနေ့ကျွန်တော်တို့တိုင်းကြီးမှာကြတော့ကျွန်တော်အမြင်ပြောတာเนาะဒါကျွန်တော်အပြစ်ပြောတာမဟုတ်ဘူးเนาะကျွန်တော်တို့ဒီမှာကြတော့အဲ့လိုမဟုတ်ဘူးဒါကျွန်တော်အမြင်ကိုပြောတာဆိုတော့ကျွန်တော်တို့ဒီမှာကြတော့ဒီလက်နက်ကန်အဖွဲ့အစည်းတွေကိုသွားပြီးတော့မှ short တွက်ဇက်လန်shorter ပြီးတော့မှဒီကောင်တွေကဒီလောက်တော့မလုံလောက်ပါဘူးငါလေး NCA နဲ့ဒီငင်းညာရေးလမ်းကြောင်းငါလေးပြောနေတာပဲလေသူတို့ကောင်းကောင်းမခွန်နိုင်သူတို့တော့ဒီလိုမျိုးထပြီးတော့အစိုးတိုင်းပြည်အခြေအနေဆိုးရွားအောင်လုပ်မယ်တော့မထင်ပါဘူးပေါ့အဲဒီလိုမျိုးပုံစံနဲ့သွားနေသလားဒီလိုမျိုးတွေးရမှာပေါ့ဒါကြောင့်လို့ဆိုတော့အာဒီကောင်တွေငါတို့ငင်းညာစေခြင်းနဲ့လမ်းကြောင်းနဲ့သွားတာကိုအာဒီကောင်တွေကမလိုက်ပဲနဲ့ငါတို့ရဲ့အာဏာချက်ဒီအပေါ်မှာဒီကောင်တွေအခုလိုမျိုးအခြေအနေတွေဖန်တီးရင်ငါတို့ဓာတ်တွေကိုပြန်ပြီးတော့မှအလင်းအမြန်ပေါ့နော်တုတ်ပြန်ဆောင်ရွက်နိုင်တယ်ထိမ့်သိမ့်ဆောင်ရွက်နိုင်တဲ့အခြေအနေဖြစ်အောင်ငါတို့ဘလို့တွေသိတယ်မဟုတ်လားဘလို့တွေပြင်ဆင်ထားမလဲဆိုတော့ကိစ္စကကျွန်တော်ထင်ကျွန်တော်သုံးသက်တာကိုပြောတာနော်ဆွတ်ဆွဲတာလည်းမဟုတ်သုံးသက်တာသုံးသက်ဆိုတော့အဲ့ဒါကြီးကြတော့ဣသရေလနဲ့မတူတော့ဘြောင်းမြန်ဖြစ်သွားကျွန်တော်တို့ကအဲ့လိုမျိုးကြိုတင်ပြင်ဆင်လာတာမျိုးမရှိဘူးလို့ကျွန်တော်ကအဲ့လိုသုံးသပ်တာအဲ့ကြောင့်မို့ကျွန်တော်တို့ကဒီမှာချက်ချင်းတုတ်ပြန်မှုကြတော့ကျွန်တော်တို့အဲ့လိုမျိုးဖြစ်တာတကယ်တမ်းကျတော့ဘာမှမဟုတ်ဘူးလွိုင်းကောမှာလွိုင်းကောဝင်စီးမဲ့ဆိုတာသိနေတာပဲနော်လွိုင်းကောဝင်စီးမဲ့သိတဲ့ကဆိုရင်ကြိုပြီးတော့မှသိနေတာဟာဒီကောင်တွေဒီလိုလှုပ်လာနိုင်တယ်โอเคဒီကောင်တွေကဒီလိုလှုပ်လာနိုင်တယ်ဆိုရင်အဲ့လွိုင်းကောဝင်စီးလို့မရအောင်လွိုင်းကောအတွက်ကျိုးတင်ပြင်ဆင်တာပြောတာနော်ကျိုးတင်ပြင်ဆင်တာပြောတာအလွိုက်ကိုချက်ချင်းဟတ်စကီနဲ့ပြပြအာလေရင်နဲ့ပြပြဟုတ်တယ်မဟုတ်လားအစ်စ်ဒီအာမ300 400ချက်ချင်းပို့လိုက်မယ်ဗျာလေရင်နဲ့နှစ်ခေါက်သုံးခေါက်ပို့ဟတ်စကီနဲ့ပို့ဒါမျိုးတွေပေါ့ဒီလိုမျိုးတွေပေါ့နော်အဲ့တော့လှုပ်လာနိုင်တဲ့နည်းမျိုးကအဲ့ဒါမှပို့လိုက်တာအဲဒီလိုမျိုးဒီလိုမျိုးပြောနော်အာဒီကွင်းနဲ့ဟိုကကော့ကရိတ်ကော့ကရိတ်ကိုဒီကောင်တွေဝင်သိမ်းနိုင်တယ်ဂျိုင်းစက်ကြီးဝင်သိမ်းနိုင်တယ်
အတိုင်းစိတ်ကြီးမှာငါတတ်အင်အားဘလောက်ရှိလဲအဒီကောင်တွေကဘလောက်နဲ့လာနိုင်လဲအဲ့တော့ငါအဲတိုင်းစိတ်ကြီးကငါစစ်တီအင်အားနောက်တက်200လောက်ထပ်ဖြည့်လိုက်မယ်ကွာ husky အဲဒီလိုမျိုးပေါ့ husky လေးလာမော်လမြိုင်ရနေပြီးတော့ husky နဲ့တင်းတင်းပြီးတော့တက်တက်တက်မော်လာပြီးတော့တိုင်းစိတ်ကြီးမှာအတတ်အင်အားစစ်တီအားအမှ200လောက်ထပ်ဖြည့်လိုက်တယ်ပေါင် plus ပေါ့နော်အဲ okay ကွန်ကရစ်ကလည်းအဒီလိုလာအာကွန်ကရစ်ရစစ်တီအား300လောက်ထပ်ဖြည့်လိုက်တယ်ဆိုအော်ငြိမ်းနေခုနကလိုက်ကောပေါ့အလိုက်ကောမှာဒီကောင်နေချလာပြီးတော့အလေးအငိုက်ယူနိုင်တယ်အလိုက်ကောလိုက်ကောမှာစစ်တီအား300 400ဒီလိုမျိုး husky တွေနဲ့ပြီးတယ်မဟုတ်လားဘာလို့ဆိုရင်နိုင်ပိုင်းတွင်ဗျာကျွန်တော်ပြောချင်တာလေနိုင်ပိုင်းတွင်ရောက်သွားမယ်အဲ့ဒီလိုမျိုးဟာလာဆိုလို့ရှိရင်ဒီကောင်นี่ဘယ်လိုလာဝင်စီးမလဲဥပမာပြပြတာเนาะအဲ့လိုမျိုးအင်အားမဖြည့်နိုင်ကျွန်တော်တို့ရဲ့အာဏာချက်ကကျွန်တော်အခုသုံးတက်တယ်လीเนาะအပြစ်ပြောနေတာမဟုတ်เนาะအပြစ်ပြောနေတာမဟုတ်ကျွန်တော်ကြည့်တော့ဒါကြီးကချိုတင်လဲသတင်းရတယ်ဗျာလာလုံးနိုင်တယ်ဆိုတာလဲသိတယ်ဗျာဘာလဲမဖြည့်နိုင်ဆိုတော့ဘာလဲကျွန်တော်စဉ်းစားဘာလဲဆိုတော့ကျွန်တော်တို့ရဲ့အာဏာချက်ကအဲ့ဒီလိုမျိုးဖြစ်လာရင်ဘာလို့သွားမယ်ဘလို့အင်အားဖြစ်မယ်ဒီလိုဆိုတဲ့ကိစ္စတွေပေါ်မှာနည်းနည်းအာဏာချက်ရှိတယ်လို့ထင်တယ်เนาะကျွန်တော်အဲ့လိုမျိုးထင်တယ်အစ္စရေးဆိုအခုကြည့်လေသူရရှိတဲ့အင်အားစစ်တီအင်အားလက်စီတမတော်အင်အား IDF ဘောအင်အားမှ2သိန်း3သိန်းနဲ့သူဒီမှာဂါဇာနေဆက်မှသူအကုန်လုံးသူစစ်လောက်တာစစ်ရှိလောက်တာလည်းသူဝဲရလာတဲ့အကုန်လုံးပို့လာတဲ့ပြီးလို့ရှိရင်သူကအရန်စစ်တီအာ2သိန်းခွဲလောက်လားသူကချက်ချင်းခေါ်တယ်เนาะအရန်စစ်မှတော့မှအရန်နဲ့သူကချက်ချင်းစစ်သူကစစ်အင်အားတွေပူလိုက်တယ်ရှိတယ်ပြီးတော့သူကဒီအရန်ဒီစစ်သားနဲ့မဟုတ်ဘူးအရန်စစ်သားချက်ချင်းစုဆောင်ဟာလားအဲ့တော့အစ္စရေးတွေကဘာပေါ်မှာနိုင်ငံသူရောက်တဲ့အစ္စရေးတွေကမြို့ချစ်စိတ်ရဲ့အစ္စရေးချက်ချင်းပြန်လာတယ်ကျတော့ဖတ်ရတယ်ကြည့်တော့အော်ဒီကောတော်တော်တိုင်းပြည်ချစ်တာပဲဘာရောက်လို့ဆိုတော့ဩစတြေးလျဩစတြေးလျမှာနေတယ်တဲ့ဩစတြေးလျမှာနေတယ်သူဩစတြေးလျမှာအစ်ဆေးပဲနှံ့နေတယ်သားတွေမရတဲ့ကလေးတွေနဲ့ဟာသားတွေမရတဲ့ကလေးတွေထားခဲ့သူကဘာပြောလဲဆိုတော့အာဒီချိန်မှာသားတွေမရတဲ့ကလေးတွေလည်းအရေးမကြီးဘူးငါအစ္စရေးငါနိုင်ငံငါတို့လူမျိုးတွေဒုက္ခရောက်နေတယ်ဒီတော့ဒီချိန်မှာငါသွားပြီးတော့မှတိုင်းပြည်အတွက်ငါအကာအကွယ်ရေးအတွက်ငါသွားမယ်ဆိုတော့ဟိုကကောင်းကောင်းမွန်မွန်နဲ့နှံ့နေရတဲ့ဒီဩစတြေးလျမှာကောင်းကောင်းမွန်နှံ့နေရတာသားတွေမရတဲ့ကလေးတွေအကုန်လုံးထားပြီးတော့မှအစ္စရေးကိုချက်ချင်းလာပြီးတော့မှအဲဒီအရန်အင်အားအတွက်ဒီလိုမျိုးစစ်မှုထမ်းကိုစည်ရင်ပေးတာဆိုတော့သူတို့ရဲ့အစီအမံတွေကအမတန်မှအဲတိတယ်မဟုတ်လားဘာဖြစ်ဘာလုပ်မယ်ဆိုတာသူတို့မှအကုန်လုံးကပလန်အရှိပြီးတာကြိုတင်ပြင်ဆင်ထားတာပေါ့နော်အကြတော်တို့ကတော့ဘာမှလည်းမကြားဘူးဟိုမှဆိုအစ္စရေးကချက်ချင်းဝန်ကြီးချုပ်ကချက်ချင်းပြောတယ်လीနော်အာဒီမှာကျူးကျော်ခံရတဲ့ဝန်ကြီးချုပ်ကတိုင်းပြည်ကိုမိန့်ခွန်းပြောပြီးလीအစ္စရေးကစစ်ဖြစ်တဲ့အနေအထားမှာရောက်နေပြီဒါပဲပြောလဲပြီးတော့စစ်တွင်းမှာရောက်သွားပြီဒါချက်ချင်းပြောလိုက်တဲ့အတိုင်းပြီဒါပဲလေခေါင်းဆောင်ဆိုတာဒါပဲလေပြည်သူတွေအားလုံးအစ္စရေးကဟာလာစစ်ဖြစ်နေတဲ့အခြေအနေမှာရောက်သွားပြီအဲ့လိုချက်ချင်းပြောလဲပြတ်တယ်အားပြီးတော့ချက်ချင်းပဲဟိုသူတို့ခံရပြီးတော့ဟာလာ၄-၅နိုင်အတွင်းမှာပဲဒီပါလက်စတိုင်းနဲ့ဟိုဒီအော်ဇာဘောဂါဇာတွေကိုချပြီလေဘုံကျဲပြီလေဒီလိုမျိုးတွေဖြစ်တာကျွန်တော်တို့ကြတော့ဗျာဒီမှာကြိုသိနေဗာကြိုသိလေအာလွိုင်းကောဝင်စီတော့မယ်နော်လွိုင်းကောဝင်စီတော့မယ်ဆို3ရက်လောက်ကြိုသိတယ်3ရက်လောက်ကြိုသိတယ်ကွန်ကရစ်ဝင်စီတော့မယ်နော်တင်းနေတာတော့မှစုဖွဲ့နေတယ်ကြားတယ်တင်းပေးတယ်အများကြီးရှိတယ်လीနော်ကွန်ကရစ်ဝင်စီတော့မယ်တရက်နဲ့ရက်သုံးရက်တွေမှာကွန်ကရစ်ဝင်စီတော့မယ်ဟိုမျိုးဝင်စီမယ်ဒီမျိုးဝင်စီမယ်သုံးလေးရက်ကြိုသိတယ်ဒါမှမဟုတ်ဘာဝင်စီလဲစီးပေါ့ဆိုတော့တဘောကလာပြီးတော့မျိုးတွေမှာအကုန်လုံးလှုပ်ထင်ရလို့ဟာလာဟိုဆိုတော့ဒါကြီးอ่ะဗျာဒီကိစ္စကြီးอ่ะတော်တော်ရုပ်ပြတယ်ကနော်အမှန်တမ်းပြောလို့ရှိရင်ဟိုဒီစီမံခန့်ခွဲတယ်လို့ပြောရမှာနော်ကြိုတင်ပြင်ဆင်တဲ့အပေါ်မှာတော်တော်ကြီးတို့တော်တော်ကြီးတို့တော်တော်ကြီးတို့အဲ့လိုမျိုးဖြစ်တကယ်တမ်းကျတော့အဲ့လိုဖြစ်လို့မဖြစ်သင့်လို့ကျွန်တော်ယူဆတာပေါ့နော်
channel so yang, no, elu, apa macam ulu channel channel ini, no, dulu ni dikau ni lola yang aru, ko ane je ko ti dah, eli ane je tu ko cuma, yang hari ko ma seni si ma wo, seni si aku lola dah mali, awat ma, kalau di kongre ya aru, dulu muda ni jadi dulu seni je, ko ale, kalau si ye seni ni, yang tu lola ni nari. Alah, kuah le, tuh dah lu yara, be kuah si si dah beli dia, no si tu si beli no. Jangan aku jangan biarkan no. Jadi elu ni yang nyuma semua, kuah aku senara, kuah si tu si beli. Jangan dua balon la ni beli je mak kuah kan mana? Aduh lu sih, tapi yang cuci yara suye. Kuna rawa jangan biar tu lu. Lu ada yang hari Thailand, si si dah beli lu sih. Jadi lau yoga sih jangan macam siapa ya, jangan tu beli. Besar, sih dah. Jelomio ni, yang dua le, jelomio ni, malu naik ni, no. Kena rata kedua, wenzi rata kedua, pan, saya zaman itu kedua, pan wara ni, dari malu naik boh, dari belu naik ni. Kuat di, yang sedih yang tua yang liat tu, nere yang am hulu. Sedih yang tua yang liat tu, nere yang am hulu. Tapi yang jauh biar, jelomio cawanya ni dua. Tapi mahbo, bapa melu bukan licin ni dek, mana nipirolu ni amiu mahbo dia, no? Masih di yang ngarang loga, unarolu, aja ni, siapa ni awu, jamiu bo, oh, ye jila dek, semnya nau, jamiu bo, segu, lingaya telu ya, tongli ya tu, tay, toya tay, toya ngaya tay ngaya, lumiu cai mai tu mah. Pipu naya, elam itu yang lain ini terarah suai nama masuk dia juga. Tapi tu, tiga ni lu jauh jauh senjari, tapi macam tu. Cenderung orang lu tuir aku. Abi biarlah mau jalan jalan senjara. Sebab lu abi biar tari bate ngangsa juga ada, wah. Nale segu lolo tay lu asem macam tu. Elah piatan nasi deh, unah rajin abi jodoh lu ni. Segu lolo tay. Semua tu esen yang hari sih dekah, no. Hari macam ni macam mana tua tai lu sih, sih kah show mian, no. Show mian, no. Sih kah di sih ubalulah sih ubalulah kuah, hau dah malulun eh, hala. Yang tu ni ni leh, hau temu tu ni, temu tu ni, temu tu ni, hala. Tanya hau tu ni apa biasa, no. Miao hau tu ni, hau dah hau ni tu lulu eh. Nampak no kuah, elam juga. Sekarang ni nanti ala ro, jika biadaru baru nyaru, eh cawan dia ada sih dek, no, jadi itu banyak ni, dapat galai, si yang hari tu si kulit lara ni, dilumiu cawan dia ni, nampak semua si ubalu ro, hoto dulu ni, nampak semua si lembu ro ma, oh kaya yang dia biar dia ni le sih dek, eh lumiu zalan ni le sih dek, no, tu ro el nali dek, sekarang seni dia biar seni ro ma. Hello, mewara, urah, cenoa, oh, lekam mana? No, lekam, oh, naale lah, oh, naale pilu ya. Tapi me, Israelu cuitin biasa mudi kau na urah, sih sih. Enak so yang kene, cuito mewari ma, wensi dari ya. Di kau ni, yang la lalu mewu turu le ata para me. No, di ne movie dah kutiya le, oh, da, di telegram ali. Kemarin ni dah, lepas ni pilih ni dah, share ni dah, share video, emak dulu video jai na, emak dulu ho, tayo, dia lah, new le mak sih mak boleh, no, tayo di jahre mak, jai video share ni na, dia jauh dulu dia jauh, emak, hubeha apa ni, langsung video na tua le dah. Tak apa lah, ini di baga, channel itu kami roba baga, kita lah time itu kasar tuan. Sila, sura biasa na apa le sura, si malu ni time pun sura, hala, luai ada bar le sura, dulu time nine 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 kita agak aji je ni, no? Ram ram, sejak acat dia kita yau tiga tu, acat dia tahu pi nine, saya yau lima, umum apa, ada apa, acat ni tu apa lah? No, di dalam ni lupa ramah. Eh, dah buat apa? Buat apa? Ia ciri. Ia yang tu, si telalumia yang tu,
ဆက်အောင်ဒီလိုမျိုးတွေရှိတယ်ပေါ့ဆိုတော့အဲ့ဒါလေးတွေတော့တချို့နေရာမှာခုနကတော့လို့ကျွန်တော်ပြောတဲ့အင်အား၄၅တောင်လောက်သာအရင်ထားရရင်ဗျာတချို့အခုဥပမာပြပြမယ်ကွန်ကရစ်တို့ကြိုင်စိတ်ကြီးတို့ခုနကတော့လွိုင်းကော်တို့ခုနကတော့ကော်လင်းတို့တဘောကလေဒီလိုမျိုးတွေဒီကောင်လာဝင်စည်းလို့မရဘူးဗန်တွေကပတ်စံနေဒီလိုမျိုးထုတ်သွားလို့ပြရမလဲအပြစ်ပြောနေတာမဟုတ်ဘူးကိုယ့်အကိုစဉ်းစားနေတာကိုယ့်အကိုစဉ်းစားနေဟာဒီစစ်သူကြီးတွေကပါမအတုံးမကြောက်ပါမလည်းချုပ်တင်ပြင်ဆင်တာမှုမရှိဘူးအဲဒီတိုင်းထိုင်ငုတ်တဲ့နေလို့ကျွန်တော်ပြောတာမဟုတ်ဘူးကျွန်တော်စဉ်းစားနေတာဒီဥစ္စာတွေဘာကြောင့်ဒီလိုပြစ်လဲဆိုတော့အဲဒီလိုမျိုးတွေတွတ်တွေ့တာပေါ့အဲ့တော့အစ္စရေးကိုတော့သဘောကျတယ်ဣသရေကောင်းဆောင်နေဣသရေစစ်သူကြီးတွေဣသရေဝန်ကြီးချုပ်တွေသူတို့ပြောနေဆိုနေလုပ်နေတာတွေကိုကျွန်တော်ကတော့အယံသဘောကျတယ်ဗျာနော်အယံသဘောကျကိုယ့်ရဲ့နိုင်ငံမှာလဲကိုယ့်ရဲ့အဲဒီကောင်းဆောင်နေပေါ့လေနော်တမတော်သားကောင်းဆောင်နေနိုင်ငံကောင်းဆောင်နေလဲအဲ့ဒီလိုတွေဖြစ်စေချင်တယ်ဗျာကျွန်တော်လေဒါကျွန်တော်ရဲ့စေတနာပါဒီဘက်ကကျွန်တော်ကိုယ့်ရဲ့တိုင်းပြည်မှာကောင်းဆောင်နေအပေါ်မှာထားတဲ့စေတနာပေါ့ဗျာနော်ဣသရေဝန်ကြီးချုပ်တို့လို့ဣသရေကာကွယ်ရေးဝန်ကြီးချုပ်လို့အဲဒီလိုမျိုးတွေပေါ့ပြောတာဆိုတာအစလေလေသာတင်းတင်းပဲကိုစီရလူရပြောလိုက်လို့ရှိရင်အသံတော့မထွက်တော့သူတို့ကအသံမထွက်တော့ကိုကဘလို့နေရမှတော့မသိတော့ဇက်လာအဲ့လိုတွေဖြစ်ကုန်အဲ့လိုဖြစ်ကုန်နော်ဒါတော့မီဒီယာနဲ့မီဒီယာပေါ်မှာပြောတာတော့မှပြည်သူတွေကိုစိတ်အတက်ကြွလာအောင်နော်ပြည်သူတွေအားမငယ်အောင်ခင်ဗျားတို့ကမပြောနိုင်တော်ညံ့ရှင်းနေနော်အဲ့လိုပဲပြောရတော့မှာပဲဆိုတော့ဘယ်လိုပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ပြည်သူတွေကတော့တမတော်ကိုအမြဲတိုက်ပွဲတိုင်းမှာအောင်မြင်စေချင်တယ်။နော်တမတော်သားတွေအခုလိုကြဆုံတာတို့အခုလိုမျိုးနိုင်ငံဝန်ထမ်းတွေအခုလိုမျိုးဖြစ်တာတွေကျွန်တော်တို့ရင်ထဲမှာမကောင်းဒါတွေကိုလည်းနိုင်ငံတော်အစိုးရနဲ့တမတော်တို့ကအဲနိုင်နေနေနဲ့အကာအကွယ်ပေးနိုင်တာမျိုးကျွန်တော်တို့ပြည်သူတွေကလို့လာတယ်။ဝါစိန်းနီးပြပြည်သူအားလုံးပါ။နော်ဟိုမျိုးကြတယ်ဒီမျိုးနေလို့မရတော့ဆိုတာမျိုးတွေကိုပြည်သူတွေကမဖြစ်ချင်ဘူး။တမတော်ကနနိုင်နေနေနဲ့ထိနေတယ်တမတော်ကကာကွယ်နေတယ်ဆိုတာမျိုးကျွန်တော်တို့ကအရန်တန်းတတယ်တမတော်ယူအဲ့လိုမျိုးဖြစ်စေရင်လူအဲ့ရင်ကျွန်တော်ပြောတာလေစစ်မှုထမ်းမှုတွေခေါ်ကျွန်တော်ပြောတာဣသရေလမှာချက်ချင်းခေါ်တာပဲเนาะစစ်မှုထမ်းမှုတွေခေါ်တိုင်းပြည်ကပတ်စံမရှိဘူးလားဟာဒီကောမင်းတို့စစ်မှုထမ်းတော့ငါတနတ်တွေပေးရမယ်လို့ပါတော့တနတ်မပေးနဲ့ဗျာခင်ဗျားတို့တနတ်တွေကိုကျွန်တော်တို့ကကျွန်တော်တို့ဝယ်လို့ရအောင်လုပ်ပြီးကိုယ်တနတ်နဲ့ကိုယ်ကြည့်စံနဲ့ကိုယ်ကာကွယ်မယ်အဲ့ဒီလိုမျိုးတွေလိုအပ်ပြောတာပါခင်ဗျားတို့ကအရင်အခက်ခဲဖြစ်နေလေ။ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာဖတ်ရတယ်လीနော်။ဒီယာဇတ်ရစ်ကိုဒီဘယင်မင်းကောင်ကအဲစစ်ချီထွက်လာတော့အဲ့မှာယာဇတ်ရစ်ကစစ်တောင်သားကိုမင်းကတော့ဒီမင်းစစ်တောင်ကနေမင်းတော့စစ်တောင်မျိုးသားပေါ့လीနော်။စစ်တောင်မျိုးသားကိုကျွန်တော်နာမည်တော့မမှတ်မိတော့စစ်တောင်မျိုးသားကိုမင်းဒီကနေခံတာငါเออนาวเสียแล้วสุตัวจี้ซ่าล่ะดีမြို့သားရဲ့စိတ်ဓာတ်ကိုစမ်းတော့မြို့သားရဲ့စိတ်ဓာတ်ကိုစမ်းတော့မင်းဒီဟာနေခန္ဓာဒီမှာမင်းဒီဘယင်မင်းကောင်ရဲ့စစ်တက်ချီလာရင်မင်းဒီဟာနေပြီးတော့နည်းနည်းခန္ဓာပြီးငါကတော့အဲနောက်ဆက်စစ်ဟိုဘာခေါ်မလဲစစ်သားစုဆောင်တာတော့ငါနည်းနည်းပြင်ဆင်တာတွေလုပ်ပြီးတော့ငါပြန်လာမယ်ချက်ချင်းဆိုပြီးတော့အဲ့ဒါယူမှာအဲ့ဒါနဲ့အဲ့တော့စစ်တောင်သားရာဇတ်တွေကိုရှောက်တယ်ဟာကျွန်တော်ကအိုပါပြီတဲ့ဒီဧကရစ်မင်းအဲ့ဒါဘယင်မင်းကောင်းဆိုတာဒါမင်းဧကရေပေါ့ဒီမင်းဧကရေကိုယ်တိုင်ခြိလာတဲ့အဲဟိုဒီစစ်တပ်ကြီးကိုကျွန်တော်လိုအဖိုးအိုကမခံနိုင်ဘူးပေါ့နော်ဟိုအဲ့ဒါနဲ့ဂျာဇတ်တွေနဲ့အတူတူသူ့ကိုသွားပြီးတော့တခြားလူတရားကိုထားပါဒီမတောင်းပေးပါဆိုတာမျိုးသူကပြောတယ်အဲ့စစ်တောင်းစားပြောတဲ့အခါကျတော့ဂျာဇတ်တွေကတကယ်ကြောင့်သူ့ကိုနောက်နေတာစိတ်ဆန်းတာအာမင်းကခုနတော့မြို့သားအနေရပြီးတော့မင်းကအိုတယ်မပြောဘူးအခုမင်းဒီမှာအာခဏလေးပါမင်းစစ်ဒီစစ်ဒီဘယင်မင်းကောင်ရဲ့အင်ဝါတက်ကိုမင်းခဏလေးချင်းဆိုင်နာပေးဆိုတာမျိုးကြတော့မင်းကအိုကြီးပြောတယ်မင်းမြို့သားနေရပြီးတော့မင်းကအိုတယ်မပြောဘူးဆိုတာအဲ့ဒါမျိုးဟာဆိုတော့အဲ့ဒီမှာဟိုမြို့သားစစ်တောင်မြို့သားကအာဘယင်ရာဇတ်တွေကသူ့ကိုစိတ်ဆိုးသွားပြီးထင်တယ်ပေါ့သူတော့တေးရတော့မယ်ပေါ့ဒါဘယင်စိတ်ဆိုးသွားရင်တတ်စီပဲလေနော်ဆိုတော့အဲ့ဒါနဲ့ခုနတော့အမတ်တဲ့ဘာမသိသူကအမတ်တဲ့ဘာမသိသူကเออตั้วပြီးတော့มาတောင်းမှန်ပြီးတော့ဘယင်ကြီးကိုခွင့်လွှတ်တော်မူကိုဘာဖို့ညာဖို့ဗျာပြောပြီးတော့มาသူရွှေခွန်နှစ်ပိတ်တာနဲ့ဟ
ဟိုလက်ထူရတော့မဟုတ်ပါဘုရင်အမျက်ကြီးဟောအဲစစ်တောင်းသားဆွေခွန်နဲ့ပိတ်တာနဲ့တွားပြီးတော့မှဟိုဒါဘုရင်ကိုချော့ခိုင်းတာချော့ခိုင်းတော့အဲ့ဒီမှာအဲနောက်ဆုံးချော့ပြောရင်တော့ရာဇတ်တွေကအဲ့ဒီဆွေခွန်နဲ့ပိတ်တာကိုယူလိုက်တယ်ယူပြီးတော့မှငါအခုအင်ဝါနဲ့စစ်တိုက်ရမယ်ဟုတ်လားဒီငါရဲ့စစ်တီတွေကိုကျွေးဖို့မွေးဖို့ရိတ်ခါတွေလိုအပ်တဲ့အတွက်ဒီစစ်တောင်းသားအဲပေးတဲ့
အဲ့ဖြစ်ဖြစ်ဟိုနည်းနည်းအဆင့်ပြေလောက်တယ်ဗျာနော်ဘယ်လိုပဲဖြစ်ဖြစ်ပေါ့ကျွန်တော်တို့ပြည်သူတွေတိုင်းပြည်စစ်တဲ့ပြည်သူတွေကအဲတမတော်ရဲ့အင်အားအဖြစ်ကျွန်တော်ပါဝင်နေတယ်ဗျာနော်အမှန်တမ်းပြောလို့ရှိရင်ဒါကဟိုရင်ထဲရတကယ်ပြောနေတာဟိုတမတော်ယူလဲအောင်မြင်စေချင်တယ်တိုင်းပြည်ယူလဲခနေလို့အခြေမျိုးအခြေအနေမျိုးကနေကျွန်တော်တို့ကအမြန်လုတ်ကင်းစေချင်တာအမြန်လုတ်ကင်းစ
အေးကြညာပါစေဘေးကြညာပါစေเนาะတမလို့သားတွေလည်းတိုက်ပွဲတိုင်းနိုင်ပါစေခင်ခုနကတော့မင်းရဲ့ကြော့စွာလို့เนาะသူရတတိနဲ့ပြည့်စုံတဲ့တမလို့သားတွေဖြစ်ကြပါစေအစိတ်လိုက်မှန်မှာတော့သိမလုံနဲ့ပေါ့ဗျာမင်းရဲ့ကြော့စွာကတော့သူကနည်းနည်းအဲဒီသူ့ရဲ့အထက်သူ့ရဲ့ပို့ပြီးတော့မှအတွေ့အကြုံရှိတဲ့အပညာရှိတွေအမတ်တွေရဲ့ဟိုစကားပေါ့လူကြီးတွေရဲ့စကားကိုသူကနည်းနည်းလေးသူက ဟိုဟိုသက်ဖြစ်တယ်ဗျเนาะသူကတော့ဂျာဇာမန်ဆိုတော့အိမ်ရှင်းမင်းဖြစ်တယ်လူငယ်ဖြစ်တယ်ထက်မြက်တယ်တက်ကြွတယ်တတ်တိကောင်းဆိုတော့သူကအမြဲတမ်းအဲ့လိုဖြစ်တော့သူနောက်ဆုံးမှာမင်းရဲ့ကြောစွာအတမျိုးစရာကောင်းပါတယ်တကယ်တမ်းကျတော့မြန်မာတမိုင်းမှာသူရတတ္တိနဲ့ပြည့်စုံတာမင်းရဲ့ကြောစွာเนาะအဲ့တော့မင်းရဲ့ကြောစွာလို့သူရတတ္တိနဲ့ပြည့်စုံပြီးတော့မှညာပညာလေးပါထည့်ပေါင်းပြီးတော့